ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီနေ့မနက်ခင်းမှာတင်ဆက်ပေးဖို့ကောက်နှုတ်ရွေးချယ်ထားတဲ့သတင်းတွေကိုကြီးညာပါတော့မယ်သတင်းကောင်းစဉ်ကိုမတင်ဆက်မီကြားဖြတ်ရရှိတဲ့အရေးကြီးသတင်းကိုအရင်တင်ဆက်ပေးပါမယ်မြင်းချံခရိုင်တွင်24ရက်ကြာဖြစ်ပွားခဲ့သောတိုက်ပွဲများအတွင်စစ်တပ်ဘက်မှ40ဦးထပ်မံတေဆုံးပြီးဗိုလ်မှူး2ဦးအပါအဝင်5ဦးအရှင်ဖမ်းမိကတနက်20တလက်နှင့်ခဲယမ်းများတင်းစီမန္တလေးတိုင်းမြင်းချံခရိုင်တွင်24ရက်ကြာဖြစ်ပွားခဲ့သောတိုက်ပွဲများအတွင်အကြမ်းဖက်စစ်တပ်ဘက်မှ40ဦးထပ်မံတေဆုံးပြီးဗိုလ်မှူး2ဦးအပါအဝင်5ဦးအရှင်ဖမ်းမိကတနက်20တလက်နှင့်ခဲယမ်းများတင်းစီရရှိခဲ့ကြောင်းနွားထိုးကြီး PDF တပ်ဖွဲ့ထံမှသိရဇွန်လ2ရက်နေ့မှ25ရက်နေ့အထိမြင်းချံခရိုင်တွင်လှည့်လည်နေသောအကြမ်းဖက်စစ်သားများကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာတိုက်ပွဲစုစုပေါင်း12ကြိမ်အထက်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သား40ဦးထက်မနည်းသေးဆုံးကဗိုလ်မှူးအဆင့်ရှိသူ2ဦးအပါအဝင်5ဦးကိုအရှင်ဖမ်းမိခဲ့ကြောင်းသိရင်းတိုက်ပွဲများအတွင်အကြမ်းဖက်စစ်သားများအုံပြုသော RPG 7လက်နက်ကြီးတလက်5ချင်းမီဆက်တလက်45မမစိန်ပြောင်းတလက် AA1 တနက်4လက် AA2 တနက်တလက် AA3 တနက်4လက်ကြီး3တနက် 5လက် UC တနက် 2 လက် AA5 ပစ္စတိုတနက် 2 လက်ကြီးမျိုးစုံအတောင် 3,000 ကျော်နှင့်အခြားသောခဲယမ်းပစ္စည်းပေါင်းများစွာတင်စီရရှိခဲ့ကြောင်းသိရအဆိုပါတိုက်ခိုက်မှုကိုမြင်းချံခရိုင်အမှတ်၄တပ်ရင်းနွားထိုးကြီး PDF ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး NDYPDF မြင်းချံမျိုးနယ်ပကဖနွားထိုးကြီးမြို့နယ်ပကဖတဒါဦးမြို့နယ်ပကဖမြင်းချံခရိုင်ထုံးတပ်ဖွဲ့နှင့်မြင်းချံခရိုင်တွင်း၌ရှိသောအခြားသောမဟာမိတ်တပ်ဖွဲ့များပူးပေါင်းကာတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်။အင်းတော်နန်တာရွာဖုံကြီးကျောင်းကိုစစ်တပ်ကလေရင်ဖြင့်ဘုံကျဲတိုက်ခိုက်မှုဖြစ်စဉ်အတွင်ထိခိုက်ဒဏ်ရာရရှိသူများထဲမှစေကုသခွင့်မရဘဲတွေးထွက်အလွန်၍ပြည်သူ၄ဦးထပ်မံတေဆုံးသူ18ဦးထိရှိ။နားခါရွာကိုလည်းစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုပြည်သူ၃ဦးစကိုင်းတိုင်းအင်းတော်မြို့နယ်နန္တာကျေးရွာဖုံကြီးကျောင်းကိုအကြမ်းဖက်စစ်တပ်ကလေရင်ဖြင့်ဘုံကျဲတိုက်ခိုက်မှုဖြစ်စဉ်အတွင်ထိခိုက်ဒဏ်ရာရရှိသူများထဲမှစေကုသခွင့်မရဘဲတွေးထွက်လွန်၍ပြည်သူ၄ဦးထပ်မံတေဆုံးပြီးတေဆုံးသူ18ဦးထိရှိလာကြောင်းတာဝန်ရှိသူ2ဦးကရန်ကုန်ခေတ်တမီဒီယာသို့ပြောဇွန်လ22ရက်နေ့ညပိုင်းတွင်အင်းတော်မြို့နယ်နန္တာကျေးရွာဖုံကြီးကျောင်း၌အကြမ်းဖက်စစ်တပ်ကလူသားတိုင်းအဖြစ်ပြည်သူများကိုဖမ်းဆီးထားစဉ်တရားဥမှတက်လာသည့်ချက်ဖိုက်တာလေရင်တစ်စီးကဘုံနှလုံးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ14ဦးသေဆုံးက10ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်။အဆိုပါထိခိုက်ဒဏ်ရာရရှိထားသူများကိုအကြမ်းဖက်စစ်တပ်ကစေကုသခွင့်မပေးသောကြောင့်တွေးထွက်လွန်၍ပြည်သူ4ဦးထပ်မံတေဆုံးခဲ့ကြောင်းထပ်မံတေဆုံးသူအရေအတွက်သည်ပုံမှန်များပြနိုင်ပြီးအကြမ်းဖက်စစ်တပ်ကကြေးရွာအဝင်ထွက်ကိုပိတ်ဆို့ထားသောကြောင့်အရေအတွက်အတိအကျကိုအတိမပြုနိုင်သေးကြောင်းသိရှိ။တေဆုံးသွားတဲ့ပြည်သူများမှာဦးစင်းဝင်းစော်42ဒေါ်ကျင်စော85နှစ်မပိုး42ဦးတန်းစိန်55နှစ်ဦးဝန်းကျော်62ဦးပိန်သေး59နှစ်ဒေါ်မနင်း62နှစ်မဆန္နာလင်း32နှစ်မတူးစာမော်34နှစ်ဦးကျော်မျိုး38နှစ်မခင်ဆံပဲဦး32နှစ်ရင်းဤသားဖြစ်သူအသက်5နှစ်အရွယ်ကလေးငယ်ဒေါ်ချမ်းပုံ82နှစ်ရင်းဤသမီးဖြစ်သူ62ဒေါ်တင်အေး50နှစ်မကျူကျူ45နှစ်နှင့်ကိုတင်ဆိုလို့ဖြစ်ကြောင်းစည်ရင်ရထားတာက18ဦးပေါ့နေမည်မရှင်းလင်းနိုင်တာရဲ့ပိတ်မိနေတဲ့ပြည်သူတွေကိုစစ်ခွေးတွေကထွက်ခွင့်မပေးသေးတာရဲ့ဆိုတော့အခြေအနေအသေးစိတ်ကတော့မသိရသေးပါဘူးကျွန်တော်တို့ထပ်သိရတာကတော့ပြည်သူတွေတေဆုံးတာ20ရာကျော်ပြီလို့တော့သိထားရတယ်ဟုတာဝန်ရှိသူတဦးကပြောထို့ပြင်ဇွန်လ24ရက်နေ့ည9နာရီခန့်တွင်အင်းတော်မျိုးစစ်တပ်ကုန်းမှနေ၍လက်နက်ကြီးများဖြင့်ပစ်ခတ်ခြင်းကြောင့်နားခါရွာတဲ့ကြားရောက်ပေါက်ကွဲကပြည်သူတဦးတေဆုံးခဲ့ကြောင်းသိရအတော်လက်နက်ကြီးကြီးသည်နားခါရွာဖုံကြီးကျောင်းအနီးရှိနေအိမ်တလုံးပေါ်ကျရောက်ပောက်ကွဲခဲ့ပြီးအသက်65နှစ်အရွယ်ဦးစိုးနိုင်လက်နက်ကြီးကြီးစားထိမှန်ကနနက်3နာရီခန့်တွင်တေဆုံးခဲ့ကြောင်းအင်တော် Revolutionary အဖွဲ့မှတာဝန်ရှိသူတဦးကပြောဆိုသည်မောင်တော်မြို့နယ်ဝေတာလီကျေးရွာရှိ Weapon Go Down ကိုစစ်တပ်ကမီးရှို့ဖျက်ဆီးပြီးပစ္စည်းများကိုတဲယူကာခံစစ်ပြင်ဆင်နေသည့်ဗီဒီယိုမှတ်တမ်းကထုတ်ခဲ့ဂိုးတောင်ဖောက်ထွင်းဖျက်ဆီးခံရမှုကို WAF ကပြင်းထန်စွာရခိုင်ပြည်နယ်မောင်တော်မြို့နယ်ဝေတာလီကျေးရွာရှိဂိုဒေါင်ကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးပြီးပစ္စည်းများကိုတဲယူကာခံစစ်ပြင်ဆင်နေသည့်ဗီဒီယိုမှတ်တမ်းကိုရခိုင်တပ်တော်အကယနေ့ဇွန်လ25ရက်နေ့တွင်ထုတ်ပြန်လာ။ဇွန်လ21ရက်နေ့ညနေ9နာရီခန့်ကမောင်တော်မြို့နယ်ဝေတာလီကျေးရွာရှိရုံးနှင့်လူနေအိမ်အချို့ကိုအကြမ်းဖက်စစ်ကောင်စီတပ်သားများနှင့်ရင်းတို့လက်အောက်ခံများကဝက်ဖောက်ဂိုဒေါင်နှင့်လူနေအိမ်အချို့ကိုမီးရှို့ဖျက်ဆီးကဝက်ဖောက်ဂိုဒေါင်အတွင်းမှဗီလက်မြေဟုယူဆရသောအထုတ်များကိုတဲယူကာခရိုင်ကြီးလက်ယုံ၌ခံစစ်ပြင်ဆင်ခဲ့ကြကြောင်းရခိုင်တပ်တော်အထုတ်ပြန်ချက်တွင်ဖော်ပြ
အဆိုပါသူကိုတောင်တွင်လူဦးရေ66လေးတုညတုညတုညအတွက်တလဆဖူလုံးစည်းမိအရေးပေါ်ကဲဆယ်ရေးရေးခါများစုစုပေါင်းတဲ့တရာ96ငါမက်ထရစ်တန်ကိုတူတောင်ထားကြောင်းရခိုင်ပြည်နယ်မြောက်ပိုင်းတွင်တုံးမြင့်လာသည့်ပြည်ပခါများကြောင်းဥပဝင်နှင်းများသည့်မေလနောက်ပိုင်းမှစ၍မောင်တော်တူလောင်ယုံထံသို့တွားရောက်နိုင်ခြင်းမရှိခဲ့ကြောင်းဝပြုံးကထုတ်ပြန်ထားသည်ရန်ကုန်မြို့ ကုလသမဂ္ဂကမ္ဘာစားနပ်ရိက္ခအစီအစဉ်အနေဖြင့်လွန်ခဲ့သည့်စနေနေ့ကဖြစ်ပွားခဲ့သောမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့ရှိဘဖတ်တူလောင်ယုံအားဖောက်ထွင်းလူရဲ့ချင်းနှင့်မိရှုချင်းလုံရဲများကိုပြင်းထန်စွာရှုတ်ချကြောင်းအဆိုပါဖြင့်အပြည့်နှင့်ပတ်သက်သည့်အသေးစိတ်အချက်လက်များကိုဝဖကဆက်လက်စုဆောင်လျက်ရှိကြောင်းထုတ်ပြန်ချက်တွင်ဖော်ပြပါသည်မြန်မာနိုင်ငံအနှံ့အပြားရ
ူခြင်းနှင့်လူသားချင်းစာနာမှုဆိုင်ရာအဆောက်အဦများကိုဖျက်ဆီးခြင်းသည် Web ဖြင့်ကူညီထောက်ပံ့ရေးကြိုးပမ်းမှုများကိုထိခိုက်ပျက်ရွံ့စေသည်ဟုဖကပြောဆိုထိုလုပ်ရများကိုချက်ချင်းရပ်တန့်ရမည်ဖြစ်ပြီးပဋိပက္ခတွင်ပါဝင်ပတ်သက်နေသူအဖွဲ့များအားလုံးအနေဖြင့်အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေပါတာဝန်ဝတရားများကိုလိုက်နာကြရန်ဖကတောင်းဆိုထားပြီးယင်းတို့အနေဖြင့်လူသားချင်းစာနာမှုဆိုင်ရာထောက်ပံ့ပစ္စည်းများနှင့်အဆောက်အဦများကိုလေးစားပြီးကာကွယ်စောင့်ရှောက်ရမည်ဖြစ်ကာအကူအညီရေးတကြီးလိုအပ်နေသူများထံအရေးပေါ်ကယ်ဆယ်ရေးအကူအညီများကိုဘေးကင်းလုံခြုံစွာအတားအဆီးမရှိတွားရောက်ပေးအပ်ခွင့်ရနိုင်စေရန်လှုံ့ဆော်ရမည်ဖြစ်ကြောင်းထုတ်ပြန်မကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မရွာတွင်ရေဆက်ဆောင်နေသောစစ်သားများကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ရာတဦးသေဆုံးခဲ့ကြောင်းဗာမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုဇွန်လ24ရက်နေ့ညနေ 5:30 မိနစ်ခန့်တွင်ကိုင်းတော်မရွာ၌ရေဆက်ဆောင်နေသောစစ်သားများချင်းခတ်နေစဉ်တော်လှန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ရာစစ်သားလေးဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးစေကူတမှုခံယူနေစဉ်ယနေ့နံနက်ပိုင်းတွင်စစ်သားတဦးသေဆုံးခဲ့ကြောင်းသိရ။ကိုင်းတော်မရွာမှာရေဆက်ဆောင်တဲ့စစ်ခွေးကင်းကကောင်တွေချင်းခတ်နေတော့ဒရုန်းနဲ့ဘုံသီး6လုံးကျဲချတိုက်ခိုက်ခဲ့တာစစ်ခွေးလေးကောင်ထိတယ်တကောင်ကတော့စေကူတနေတော့မှာဒီနေ့နံနက်ပဲသိပြီလို့သိရတယ်ဟုဗာမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကပြော။အဆိုပါတိုက်ခိုက်မှုကိုမြိုင်ပခတ်တရင်တဗာမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့ပခုတ်ကူခရိုင်တရင်6တရင်ခွန်မတ်ဆိုမိုက်ဘရက်ဖ်နှင့်ဝန်ပလွေဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရသည့်ဖားကန်ဆိုင်းတောင်ကျေးရွာအနီးတွင်စစ်တပ်နှင့်ခရက်တပ်များတိုက်ပွဲဖြစ်ပြီးစစ်တပ်ဖက်မှတဦးကချင်ပြည်နယ်ဖားကန်မြို့နယ်ဆိုင်းတောင်ကျေးရွာအနီးတွင်စစ်တပ်နှင့်ခရက်တပ်များကြားတိုက်ပွဲဖြစ်နေပြီးစစ်တပ်ဖက်မှတဦးသေဆုံးကြောင်းKSA ရဲသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောဇွန်လ25ရက်နေ့နံနက်3နာရီအချိန်ကချင်ပြည်နယ်ဖားကန်မြို့နယ်ဆိုင်းတောင်ရွာဆိုင်းတောင်တရာအနီးတွင်ဖားကန်ဘက်မှစစ်ကြောင်းထိုးလာသောစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်ဆိုင်းတောင်တရားတွင်လုံခြုံရေးယူထား